နေ့မှာ Panda House ID လေးလုပ်ပြပါဆိုတော့ဒီနေ့ City လေးလုပ်ပြမှာဖြစ်ပါတယ်။ကဲ City လေးတို့ဗီဒီယိုမစခင်မှာလည်း like and subscribe လေးလုပ်ခဲ့ပေးပါအောင်ပါနော်။ City လေးကဗီဒီယိုရဲ့အဆုံးမှာ ID နံပါတ်လေးကိုပြမှာဖြစ်ပါတယ်။အဲ့တော့ဗီဒီယိုလေးကိုအဆုံးထိကြည့်ပေးပါ။အခု City ကအဲ့ဒီ Panda House ID လေးစီကိုတွားပြမှာပေါ့နော်။ကဲဒီမှာပါ house လေးရကြတော့ဒီမှာပေါ့နော်ဒါဧည့်ခံဒါကြတော့ထမင်းစားတဲ့အခန်းလေးပါဒါကြတော့အိတ်တဲ့နေရာလေးပါနော်ဒီမှာအလုပ်လုပ်တဲ့နေရာလေးရှိပါတယ်ကဲ City လေးတို့အခု ID လေးကိုပြတ်ပါမှာဖြစ်ပါတယ်အရင်ဆုံး City လေးတို့ဒီ menu လေးတွေဝင်မယ် props လေးကိုနှိပ်မယ်အခုပြီးရင်ဒီမှာ search by props ID လေးကိုနှိပ်ပါမယ်အခု City လေးက ID နံပါတ်လေးပြတ်ပါအောင်နော်25161010839311ဖြစ်ပါတယ်ပြီးရင်ဒီ okay လေးကိုနှိပ်လိုက်ပါပြီးရင်အမှပေါ်သွားလိမ့်မှာပေါ့နော်ပန်းအောင်ဟာလေးဗီဒီယိုလေးကိုလည်းအဆုံးထိကြည့်ပြီးတော့အားလုံးကျေးဇူးတင်ပါတယ်မသိတာရှိရင်လည်းမေးခဲ့ပါပေါ့နော်